မင်းအကြောင်းကြီးကတော့ဒီ Hashtag CRM ကဒီ marketing email တွေပို့ပြီးွားရင်ကိုယ့်ရဲ့ email တွေကို performance ဘယ်လိုမျိုးအခြေအနေရှိလဲဆိုတာကိုဘယ်လို check လုပ်ရရမလဲဆိုတာကိုပြပြပေါ်မှာဖြစ်ပါတယ်။အရင်ဆုံးဒီ marketing အောက်ကနေ email ကိုတွားပါမယ်။ဒါဆိုရင်တော့ဒီမှာကို performance teaching နဲ့ကိုယ့်ရဲ့ email ကိုပြင်ပြီးတော့မှ detail ဆိုတဲ့နေရာကြီးကြည့်လို့ရပါတယ်။ဒီနေရာမှာဒီ performance နဲ့ recipient ကိုကိုယ်ကပြပြကြည့်လို့ရပါတယ်။ recipients အနေနဲ့ကြတော့ဒီရဲ့ marketing email ကိုကိုကပို့လိုက်တဲ့အချိန်မှာ106ယောက်ကိုပို့လိုက်တယ်။ရောက်သွားတာလည်း106ယောက်ရှိရယ်။ open လုပ်တဲ့အရင်အတွက်ကတော့ဒီမှာ43ပဲရှိပါတယ်။ပြီးတော့မှဒီ click လုပ်တဲ့အရင်အတွက်ကကြတော့ဒီ email မှာပါတဲ့link တို့ဒါမှမဟုတ်ရင်ဒီ button တို့အဲ့လိုမျိုးကို click လုပ်သွားတယ်လူဦးရေက19ယောက်ရှိပါတယ်။ not set အနေနဲ့ကတော့ဒါသူ့အနေနဲ့ unsubscribe လောက်တာမျိုးမဟုတ်ဘဲနဲ့သူ့ရဲ့ email setting ကိုမှ browser email browser setting ကိုမှသူကဒီ marketing email တွေကိုဟို subscription မလုပ်ဘဲနဲ့ unsubscribe လောက်ထားတဲ့အခြေအနေမျိုးဒါမှမဟုတ်ရင်သူ့ရဲ့ဒီ device storage ကပြည့်နေတဲ့အခြေအနေမျိုးမှဆိုရင်ဒီ not set ဆိုတာမျိုးဖြစ်တတ်ပါတယ်။ဒါကတော့ဒီ recipient အပိုင်းနဲ့ပတ်သက်ပြီးတော့မှကြည့်လို့ရတဲ့ metric တွေပါပြီးတော့ဒီ send ဖြစ်သွားတဲ့အရေးအတွက်မှလည်းဟိုကဘယ်သူတွေက click လုပ်လဲဘယ်သူတွေက open လုပ်လဲဆိုတာကိုပါ detail ကြည့်လို့ရပါတယ်ဒါဆိုရင် click လုပ်သွားတဲ့လူ email ကိုကြည့်တာပါဒီမှာဆိုတော့ကို email ကို106ယောက်ထဲမှာပင်ဖတ်တဲ့တွေကြည့်တာဖြစ်ပါတယ်ပြီးတော့ performance by my so in the open rate 40% ရှိရဲ့နောက်ပြီးတော့ click rate က 18% လောက်ရှိပါတယ်နောက်ပြီးတော့ဒီမှာ click ပင်နေရာတွေကို click လုပ်သွားတယ်ဒီရဲ့ link ကို click လုပ်သွားတာဦးရေဘလောက်ရှိတယ်ဘလောက် percentage ရှိတယ်ဆိုတာတွေ့ရတာဖြစ်ပါတယ်နောက်ပြီးတော့ဒါကတော့ engagement အနေနဲ့အရင်ကောင်းတဲ့ engaging content တွေကိုဖော်ပြထားတာလို့ဖြစ်ပါတယ်ဒါကကြတော့ဒီ email တစ်စောင်ကို recipient တယောက်အနေနဲ့ကိုရီလောက်တာလား scheme အနေနဲ့ပဲကြည့်ရတာဆိုတော့ percentage ကိုပေါ်ပြပြရဖြစ်ပါတယ်။ဒါကတော့ဒီ engagement over time ကနောက်ပြီးတော့ဒီရဲ့ email ကို open လိုက်တဲ့သူတွေရဲ့ browser တွေကို bi browser တွေနဲ့သူတို့ကြည့်ရလို့ဆိုတာအစဒီအနေကြည့်လို့ရပါတယ်။ဒီမှာ email open လုပ်တဲ့သူရော email click လုပ်သွားတဲ့သူတွေရဲ့ browser တွေကိုမှကြည့်လို့ရပါတယ်။ဒါဆိုရင်တော့အခုဒီ email marketing email တွေမှာဒီ performance ကိုဘယ်လိုမျိုးcheck လုပ်လဲဆိုတာကို share လုပ်ပေးပါချင်ပါတယ်